လာရဲ့နောက်ပိုင်းမှာတတော်ကအဲ့လိုရေးပတ်လိုက်တာမှဝါးနာမပါတော့ဘူးပါရတော့နဲ့လူကြီးထန်ထန်လေးပဲဖြတ်တန်းနေတော့တော်တော်များသွားတော့ဒီနည်းနဲ့ရောက်ရကိုကလည်းဂျင်းနေတာသူများကိုကကိုလည်းဂျင်းနေတာကိုပဲဂျင်းမိကိုလည်းဂျင်းတော့အဲ့ဒါကတော့ကတော့အစီအစဉ်ရှိရမမိုးကတော့မရသေးဘူးဗျာမိဘလို့ဘကတော့ဓာတ်တွေမမိုးရကြနေလားမဟုတ်ဘူးအဲ့ဒါမဟုတ်လေမြမယူဟာတကြံအတကြံကိုရောက်တော့မယ်ဆိုတော့တော့ဘယ်လိုဖြတ်တန်းသွားမှာလဲဆိုတော့ခုတော့ဟိုအရင်နှစ်ကကြတော့နောက်အရင်နှစ်ကနော်အရင်နှစ်ကတော့ဘုန်းကြီးကျောင်းမှာသွားပြီးတော့ဉာဏ်၅ရက်၅ရက်လုံးလုံးနော်၅ရက်လုံးလုံး၅ရက်လုံးလုံးတော့ဘုန်းကြီးကျောင်းမှာတော့ဟာစွန့်စွန့်ခံရေးရကိုရင်လေးနေပေါ့ကိုရင်လေးနေကိုရင်လေးနေတော့ကပ္ပိယလူဘေးရနေရလိုက်ပေးရပါစွန့်ခံလိုက်ပေးရဒီနှစ်ကြတော့ဘယ်လိုလုပ်မလဲဆိုအဲ့တော့ဉာဏ်လေဆိုတာထက်လေတော့ဟိုကုသိုလ်ရေးလေးပို့ပြီးတော့လှုပ်ချင်တယ်ပေါ့နော်။နော်အဲ့လိုမျိုးလေးလှုပ်နေစဉ်းစားတာ။စဉ်းစားတာပါလေပေါ့နော်။အဲတက်ကြီးကုသိုလ်ရာလေးပါလို့အဲ့လိုမျိုးလေးလှုပ်ချင်ပါလေ။ကျွန်တော်ကကျွန်တော်ကတကြံနေရတော့မတ်တရားရအများကြီးပဲနော်။အများကြီးရတော့ကလေးကလေးဘွားကလေးဘွားတော့ဟဲ့အခုတော်တော်ကြီးနေနော်။လူကြီးဘွားရောက်သွားပြီ။ထားတော့လူကြီးထားပါတော့လူကြီးတွေတော့ပါပြီပေါ့။ဟုတ်တယ်တော့နောက်ဘွားဆိုတော့အသက်ကပြေးတော့မယ်ဟလား။ခုတော့မှအဲ့လိုမျိုးကလေးကွာငယ်တော့ဆိုလေနော်လျှောက်ပြီးတော့ကြံမန်းတဲ့ဒီမှာကွာကတာတော့ကြံမန်းတော့ကလို့ရေကိုတိတ်ပြီးတော့ရေပတ်တာတော့ကတိတ်ရေမပတ်ဘူးရေပတ်မရှိတော့ကဘာဖြစ်စင်တာကြံဘာဖြစ်စင်တာဟိုကကျင်တာကိုပြောနေတာကကျင်တာရေမပတ်ခြင်းလူတွေနဲ့သွားပြီးရေမပတ်ခြင်းတော့လျှောက်လေခြင်းလည်းအဲ့လိုရေပတ်တာဝါနာပါရေသားထဲမှာကတာဝါနာပါတို့ကငယ်ကနေကဝါနာပါဒီမင်းသားမဖြစ်ခင်ကနေကပေါ့တော့ငယ်တိုင်းဝါနာပါတော့ရှိလေငယ်ပုတိညာတော့လေးနေရဗျာဟိုတကြံပါလားမန်တဲ့ဒီမှာဆိုအောက်မှာဝင်ကကြနှစ်ယောက်ကစင်သူလေးဆိုပိတ်တဲ့ကြီးအတန်းရှင်းလဲရဟလားပိတ်တဲ့ကြီးပြင်တောက်ဖို့တရုမှမတည်ဘူးလေတော့မပြစ်ခင်ကလေးကအမွားလေးနှစ်ယောက်ကကနေကြအမွားလေးရောအဲ့လိုမျိုးကိုကကျေနပ်လားသူ့ကြရပါရရာရလောက်ခဲ့တော့မတ်ရရောအဲ့လိုလေးဖြတ်တန်းခဲ့ရပါအရင်တော့တော့မုံလုံးကြီးပေါ်ထဲမှာငရုတ်ကြီးမိရတာအများရမ်းပဲဗျာအဲ့ဒါကြော်ပါဘယ်ရောက်ရောဘယ်မှန်းတဲ့ရောက်ရောညကိုကလည်းဂျင်းနေတာတရားကိုကကိုလည်းဂျင်းနေတာကိုပဲဂျင်းမိကိုလည်းဂျင်းတောက်တူလို့ရှိသေးရဲ့ရင်တော့ဆိုတောက်ဘိုင်းကဟာဟိုတောက်ငယ်တော့ဆိုရင်မလုံးကြီးပေါ်တောက်လုံးပြရတယ်တောက်ကအဲ့ဒါငယ်ဦးကြီးရထည့်ပြီးတော့ကျွေးတော့အဲ့ဒီတကယ်စားမိတော့ကိုထည့်ရ ਾਇ ပဲကိုရဘူးကိုကကိုပြန်ကားမိရမို့ကိုကဟာဂျင်းပြန်ကိုပြန်မိရဟာလားကိုကဂျင်းတယ်မိအဲ့လိုကျန်တော့ရေတွေပဲမြင်ရေပတ်တာလေးတွေမြင်ဒါပေမဲ့ခုနောက်ပိုင်းကျရေပတ်တာမမြင်တော့ဘူးနော်တော့ဘယ်လိုမှတော့ခုနောက်မြင်ပါလို့ချင်တာတော့ခုနောက်ဝင်တော့တကြံပြောဘယ်လိုမြင်လဲဆိုတော့တော့ဂျင်းတော့ကတော့ရေကစားရေရေကစားရေလျှောက်တယ်ပေါ့ခုကျတော့အတက်ရွယ်လေးနဲ့ရလာတယ်အတက်ရွယ်ရင်းကျက်လာတာပေါ့ရင်းကျက်လာတဲ့နောက်ပိုင်းမှာတော့အဲ့လိုရေပတ်တာမှဝါးနာမပါတော့ဘူးပါတော့တယ်နဲ့လူကြီးထန်ထန်လေးတွေဖြတ်တန်းနေတော့တော်တော်များသွားတော့ဒီဟုတ်ပါတော့အမျိုးဟိုမနစ်ကလည်းတော့ဘုန်းကြီးကျောင်းမှာသွားပြီးတော့ဒါပက်ကပ်ပြရနေနေရတယ်လို့ခဲ့တာအဲ့ဒါကြီးလို့ရပါတယ်ပြောကောင်းပါရဲ့လို့ရေမကစားရပြီမဟုတ်လားဟုတ်တယ်ပြောကောင်းပါရဲ့တော့အဲ့ဒါကတော့ဘာလို့အစီအစဉ်ရှိရမမိုးကတော့မရသေးဘူးဗျာမိဘလို့ဘကတော့ဓာတ်တွေမမိုးရကြနေလားမဟုတ်ဘူးအဲ့ဒါဘာလို့လဲမမိုးပေးတာတက်တက်ကတော့တာတက်တက်အတူပဲလို့မမိုးတော့မရပါဘူးမရသေးပါဘူးတော့ဟုတ်တော့တောင်းတာမဟုတ်တော့ဘကိုကြီးကမမိုးရလားမရလားမေးလို့ပြတာမမိုးမရသေးပါဘူးဒါပေမဲ့တောင်းကတော့ဘူတော့ရှိပါတယ်ကတော့ဘူတော့စီတင်ထားပါတယ်ပေါ့နော်တောင်းတာနှစ်စင်နေတိုင်းတောင်းဟိုကတနည်းမှာဆိုရင်တောင်းနှစ်ကြိမ်တောင်းလူကြီးမိပါရေဆရာသမားတွေကိုတောင်းကတော့ပါတယ်အခုလည်းအဲ့လိုမျိုးအကြံနဲ့ပြီးတော့တောင်းကတော့ဘူရှိပါတယ်လူစီတင်ထားတယ်ဆိုကတော့စီတင်ထားတယ်စီတင်ထားတယ်ချင်းလေးတွေပါတော့ကတော့ချင်းလေးတွေပေါ့အဲ့လိုမျိုးလေးရေကတော့တာပါအဲ့လိုမျိုးလေးစီတင်ထားပါလူရေကတော့ဒါမှတောင်းအဲတော့ရဲ့ဆရာသမားကြီးပေါ့ဆရာသမားကြီးကိုတော့ဒီတိုင်းပဲဆရာသမားဆရာမဟုတ်တော့မှတော့လေဒါဆုံးမသူနေပေးရဲ့အဲတော့ရဲ့ဦးလေးတွေတော့တော်ရည်လို့ဟုတ်တယ်နော်အဲ့လိုမျိုးကြီးကတော့သာမယ်အဓိကတော့တော့အမေကိုရင်ကတော့မှာပေါ့နော်အမေကိုကတော့ကတော့ဒီကကြမ်းမှာဆရာသမားကြီးအဲ့လိုအဲ့လိုပေါ့ဆရာသမားကြီးကိုကတော့မှာဟုတ်တယ်တိုက်တဲ့လူတွေရိုတီတိုက်တဲ့လူလေးတိုက်တဲ့လူတွေကိုကတော့သွားမှာပါလို့အမေကိုကတော့တော်ရဒီကြံဒီနောက်ဒီနေ့ကနေစပြီးတော့နောက်နေ့ပေါင်းများသွားဒီနောက်နေ့တကြံနေ့ပေါင်းများသွားနေ့နောက်နေ့တကြံနေ့တကြံအဲ့လိုတကြံတိုင်းမှာလေជីជីနူးနူးနဲ့ပျော်ရွှင်သွားရပါသေးမိသားစုနဲ့လည်းជីជីနူးနူးနဲ့ဖြတ်သန်းသွားရပါသေးလို့ဆုတောင်းပါတယ်ပြီးတော့ဒီလေးကဒီလေးဘယ်လိုပြောလဲတော်ရင်တော့ပြောခဲ့လို့ပဲစိတ်ချမ်းသာကိုကျမ်းမာပါဘူးလို့ပြောတယ်အဲ့တော့စိတ်ချမ်းသာမှာကိုကျမ်းမာကိုကျမ်းမာမှာလဲစိတ်ချမ်းသာမှာဟုတ်တယ်ပြီးတော့အသက်ရှူတိုင်းလဲငွေဝင်ပါသေးလို့အဲ့လိုလေးလဲပြောချင်ပါတယ်
သူတောင်းပေးခြင်းပါဟုတ်ကဲ့ပါအလုံးမဲ့တို့အားပေးကြပါအောင်တို့တို့ Facebook ပေါ်မှာ TikTok ပေါ်မှာအကုန်လုံး LINE ပေါ်မှာအကုန်အားပေးကြတဲ့ပေးတဲ့တွေများအားလုံးကိုလည်းဒီကနေ့ပြောတယ်ကျေးဇူးများကြီးတင်ပါတယ်အရန်ချစ်ပါတယ်ခင်ဗျာ